Movie Recaps မှာပြန်လည်ကြိုဆိုပါရစေ။ဒီနေ့တော့2016ခုနှစ်ထဟာတာဖန်တီမှုဆိုင်က Super Family ကိုပြသပေးပါမယ်။ Spoiler ပါပါတယ်။တတိထားခိရှုပါ။ယူရှားချမ်းရုံတန်းပေါ်မှာမောင်မိုက်တဲ့ညတည။အိုလက်ကကာဗီအာတန်တကြံခိုးဖို့အပြင်လူကုန်တဲ့အုပ်စုကိုကူညီနေပါတယ်။သူငားထားတဲ့တင်ပေါ်မောင်သမားကသူတင်ပေါ်ဟာ6ကီလိုပဲတင်နိုင်တယ်လို့ပြောပြီးမလိုက်နာချင်ဘူး။အိုလက်ကဖက်ဆန်ပိုးပေးမယ်လို့ပြောပေမဲ့လည်းသူမပြောင်းလဲဘူး။ဒါပေမဲ့အိုလက်မလက်လျော်ဘူး။မိမကိုဖုံးခေါ်တယ်လို့လုပ်ပြီးတကယ်တော့ကုန်တဲ့ဘက်ကိုဆက်သွယ်ပြီးကုန်ပစ္စည်းကို6ကီလိုပဲလို့ပြောခိုင်းတယ်။အဲ့ဒီလွဲကွက်အောင်ရင်သွားပြီးတန်ကာဗီယာကိုတင်ပေါ်ပေါ်တင်လိုက်တယ်။ဒါပေမဲ့မကြခင်တင်ပေါ်ရဲ့အကုန်ပစ္စည်းတဖြည်းဖြည်းမြုပ်သွားပြီးလူတွေကကမ်းပေါ်ကိုလှော်ရင်းပြန်ရတယ်။တင်ပေါ်ပစ္စည်းသွားတာအတာပေးဆောင်ရမယ်လို့တောင်းတဲ့အခါအိုလက်ကသူကားအစ်ကိုပေးလိုက်ရပြီးသူမှာတော့အဟောင်းကားနဲ့ကုန်ထဲတွေထမ်းအကျွေးတန်းကြံခဲ့မိတယ်။နောက်နေ့မှာအိုလက်ကဘန်မာအလုပ်လုပ်တဲ့သူ့ချစ်သူစပက်တာကိုချင်းငွေတောင်းဖို့သွားတယ်။ဒါပေမဲ့အရင်ချေးထားတာမပြီးသေးလို့မပေးနိုင်ဘူး။စပက်တာကမိသားစုကိုမေးကြည့်ရင်ကောင်းမယ်လို့အကြံပေးတယ်။အိုလက်ကသူတို့ကိုမနစ်ထားပေမဲ့ရွေးချယ်စရာမရှိဘူး။သူတို့စပက်တာရဲ့မိသားစုအိမ်ကိုသွားကြတယ်။အဖေဘိုရစ်ထူးဆန်းတဲ့တခြင်းတွေဆိုရက်ပြီး9နှစ်လုံးအပြင်းမထပ်ဘူးတဲ့လိုက်လန်ဖန်စီခံထားသူအဖိုးပါဝဲလ်တေးချင်းလေးသူညီမရီတာစီရင်ကောင်းပေမဲ့တရုပ်ဆောင်ခြင်းသူအကိုတိုလစ်စစ်တပ်ဝင်ခြင်းပေမဲ့အသေးယောဂါကြောင့်မဝင်နိုင်ပဲခွေးလေးချင်းတာသူညီမဆာရှာလူကြီးဖြစ်ခြင်းပြီးအိုလက်ကိုချစ်နေသူအိုလက်ကဘိုရစ်ကိုသူ့အကျွေးအကြောင်းပြောခြင်းပေမဲ့တခြင်းပြီးမှသာပြောဝင်ရတယ်နောက်ဆုံးဘိုရစ်တီသွားတော့အိမ်ကိုရောင်းတာဟာမိသားစုကိုကျွန်းဖြစ်ရောင်းတာနဲ့တူတယ်လို့ထင်ပြီးဒေါသထွက်တယ်အိုလက်ကအာမခန်းစားတစုံပဲလိုတာလို့ရှင်းပြပေမဲ့မအောင်မြင်ဘူးအဲ့ဒီချိန်မှာပဲအိမ်ခေါင်မိုးကိုချိုးဝင်လာတဲ့မီဒီယာတစ်ခုပါဝဲကိုထိပြီးအိမ်ထဲကြတယ်မိသားစုကအပြန်ထွက်ပြေးပြီးနောက်မှာကောင်းကင်မှာမီဒီယာမိုးတွေမြင်ပြီးပြန်ဝဲလာကြတယ်ပါဝဲကိုအိယာပေါ်တင်လိုက်နောက်အိုလက်နဲ့ညီကိုတွေမီဒီယာကိုထုတ်ယူဖို့တူးကြတယ်ဒါပေမဲ့တယောက်ပြီးတယောက်အိပ်ပျော်သွားပြီးအိုလက်တယောက်တည်းဆက်တူရတယ်မနေ့ရောက်မှပြီးတယ်ပါဝဲနာသေးမယ်အကြောင်းပြောတယ်အရေးပေါ်ကားခေါ်မယ်ဆိုတော့မခေါ်ခိုင်းဘူးတေးမဲ့ချိန်မှာမိသားစုကိုအကုန်လုံးတွားသေးကြပါစေလို့ပြောပြီးတေးသွားတယ်အိုလက်ကစပက်တာကိုသတင်းပြောဖို့သွားပေမဲ့သူအိတ်နေတာကြောင့်မကြားဘူးသူလေးအနားမှာအိတ်သွားတယ်နောက်ပိုင်းတိုလစ်လာပြီးခေါ်သွားတော့စပက်တာမရှိတော့ဘူးအခန်းထဲမှာမီဒီယာမှာအရေးဖြစ်သွားပြီးဆာရှာမှာအင်အားကြီးလာတယ်ရီတာကပြန်နိုင်လာတယ်စပက်တာလည်းကဝက်မမြင်ရတဲ့အဖြစ်နဲ့ပြန်လာတယ်ပါဝဲလည်းပြန်အထက်ရှင်လာတယ်ဒါပေမဲ့ရီတာထိမရပဲပြန်ထွက်သွားပြီးပြန်ကျသွားတဲ့အချိန်ပါဝဲပြန်တီးသွားတယ်စပက်တာပြန်မြင်လာတော့တယ်သူတို့နားလည်သွားတာကအားလုံးအတူရှိမှသာစွမ်းအားတဲ့အလုပ်လုပ်တယ်ဆိုတာပါဆရာဝန်စီသွားချစ်တော့ဆရာဝန်ကကိုခန္ဓာအဆင်ပြေတယ်လို့ပြောတယ်ဒီဟာကစွမ်းအားရဲ့လုပ်ပုံလုပ်နိုင်ပါပဲဖြစ်မယ်ညစာစားချိန်မှာဘာလို့မလဲဆွေးနွေးကြတယ်ရီတာကဖျော်ဖြေဖွားဖိချင်တယ်ပါဝဲကလူတွေစမ်းတတ်မယ်လို့ဆိုရင်တယ်တိုလစ်ကခွေးတွေကိုနားလည်လာတယ်အိုလက်က TV ထဲမှာထပ်ပြီးပတ်စံရှားကြမယ်လို့ပြောပေမဲ့ဘိုရစ်မလိုဘူးလို့ပြောတယ်နောက်မိုင်အိုလက်ကဘန်ထဲပတ်စံခိုးဖို့အစီအစဉ်ပြောတယ်စပယ်တာမမြင်တာကိုအသုံးပြုပြီးအားလုံးကားထဲမှာအနီနာစီးနေကြမယ်အချို့လက်ခံပေမဲ့ဘိုရစ်မလိုဘူးလို့ပြန်မြင်တယ်အိုလက်ဒေါသထပ်ပြီးထသွားတယ်စပယ်တာလည်းလိုက်သွားတယ်လမ်းမှာကုန်တယ်တွေလာပြီးအကျွေးကပါအထွန်းမပေးညံကိုအင်ကားတွေရောင်းမယ်လို့ချင်းချောက်တယ်စပယ်တာလည်းအရေးကြီးတာတွေ့ပြီးကူညီဖို့လက်ခံတယ်နောက်နေ့ဘိုရစ်ကိုအိမ်တက်ပြပြီးဆေးရုံတယ်စပယ်တာကပထမဆုံးအဖေကိုစန့်ကျင်ပြောပြီးနောက်ဆုံးဘိုရစ်လက်ခံတယ်အစီအစဉ်တက်မှတ်ပြီး family အားလုံးပျော်ရွှင်ကြတယ်နောက်နေ့တော့တယောက်စီအခြေအနေတောင်းတယ်ပါဝဲကိုမိရွှေ့ပေးရမယ်ရီတာဖြိုရေးပွားဖြစ်ချင်တယ်ဆာရှာကအိုလက်နဲ့ဒိတ်လို့ချင်တယ်အိုလက်မလိုက်ချင်ပေမဲ့ဘိုရစ်ကလက်ခံခိုင်းတယ်နောက်ပိုင်းအိုလက်ကသူစွမ်းအားတည်လာတယ်လက်ချောင်းတွေကရေထွက်နိုင်တယ်ဘန်ကိုစောင့်ကြည့်ပြီးအစီအစဉ်ဆက်လုပ်ကြတယ်နောက်မှတိုလစ်စစ်တပ်ဝင်ခွင့်ရလာတော့မပါနိုင်တော့ဘူးအိုလက်ကလွှက်ကွက်နဲ့ပြန်ဖြတ်လိုက်တယ်ပါဝဲကိုမိရှုဖို့စီစဉ်ကြတယ်ဆာရှာနဲ့အိုလက်စားဆောက်ဆိုင်သွားခြင်းကုန်တယ်တွေပြန်တွေ့တော့ဆာရှာကသူတို့ကိုရိုက်နေတယ်နောက်ဆုံးဘန်ခိုးဖို့ချင်းရောက်လာတယ်စပက်တာအဝတ်မရှိပဲမမြင်အားအဖြစ်ဝင်ပြီးကုတ်တွေတင်ယူတယ်အဖေမှာ family စောင့်နေတယ်ကားနေရာပြောင်းလိုက်တော့ကြောင့်စပက်တာပြန်မြင်လာတော့ပြဿနာဖြစ်တယ်အားလုံးပြန်စုစည်းပြီးဆက်လုပ်ကြတယ်ရဲရီလာပြီးဘိုရစ်ကိုဖမ်းမိတာတော့နောက်ဆုံးအိုလက်ကလွှတ်ပေးရတယ်နောက်နေ့ရီတာဖျော်ပြပွားလို့ပို့သွားပြီးမဲ့ကြောက်ပြီးထွက်ပြေးတယ်အိုလက်ကိုကုန်းတယ်တွေရိုက်နေတယ်အိုလက်ဒေါသထွက်ပြီး family ကိုဆဲဆိုလာတယ်ဒါပေမဲ့နောက်ဆုံးဘန်ခိုးဖို့ပြန်သွားကြတယ်အောင်မြင်ပြီးပတ်စံရတယ်ရဲတွေကိုလွှဲခိုင်းပြီးလွတ်မြောက်ကြတယ်ပါဝဲကိုတေးစေချင်လို့ထားခဲ့ပြီးမဲ့နောက်ဆုံးပြန်ယူလာကြတယ်နောက်ဆုံးမှာ family ကွဲတော့ဖို့ဆုံးဖြတ်ကြတယ်စပယ်တာကပတ်စံမယူချင်ဘူးလို့ပြောပြီးအိုလက်ကိုထွက်ခိုင်းတယ်အိုလက်ကသူ့အကျွေးပေးပြီးထွက်မလို့တော့ family ဖမ်းမိတာတီးပြီးပြန်လာကူညီတယ်တရားရုံးမှာပြန်တွေ့ပြီးစွမ်းအားတွေပြန်ရပြီးထွက်ပြေးကြတယ်ရဲတွေကိုလွတ်ပြီးနောက်ဆုံးကုန်တယ်တွေနဲ့သဘောတူပြီးကွန်တိန်နာထဲမှာဖုံးကိုက်ကထိုင်းနိုင်ငံကိုထွက်ပြေးကြတယ်အခုသူတို့ရှိမှရေးရ20ရှိပြီးအတူတူပဲနေထိုင်ရမယ့်အချိန်မင်္ဂလာပါဗျာကျွန်တော်တို့ရဲ့ YouTube channel လေးကိုအားပေးကြည့်ရှုပေးပြီး like လုပ်ပေးကြပါအောင်နော်သဘောကျတယ်ဆိုရင်တငယ်ချင်းတွေကိုလည်း share လုပ်ပေးပြီး channel လေးကို subscribe လုပ်ထားပေးပါနော်အားပေးမှုတိုင်းကကျွန်တော်တို့အတွက်အားဖြစ်ပါတယ်ကျေးဇူးများတင်ပါတယ်ဗျာ